ဒီ Audible ဒီ International Film Festival ပေါ့နော်သူသူတို့ကနေပြီးတော့မှာဒီ Honorable Tribute Award ဆိုပြီးတော့ဒါပေးလေးပေးတာရှိတယ်ပေါ့နော်အဲ့ဒါကကျွန်တော်94တည်းကသူတို့စပြီးတော့ဒါပေးခဲ့တာကျွန်တော်တို့ရဲ့ရှေ့မှာလည်းအဲ့လိုပေါ့နော် Iranian Filmmaker တွေ Now ဒီ Lawa Filmmaker တွေပေါ့နော်ဆိုတော့သူတို့တွေရာဘူးတယ်ဆိုတော့အဓိကကတော့ဘယ်လိုလဲဆိုတော့ဟို excited မှာရှိနေတဲ့ filmmaker တွေဒါမှမဟုတ်လို့ရှိလို့ရှင်လဲအဲ့လိုပေါ့နော်ဟိုခက်ခဲကြမ်းတမ်းတဲ့အခြေအနေတွေကိုဖြတ်သန်းနေရတဲ့ filmmaker တွေကိုဒါဦးစားပေးပြီးတော့ဒါသူတို့ပေးလေးပေးတာရှိပါတယ်ဟုတ်ဆိုတော့အခုကတော့သူတို့အဲ့လိုပေါ့နော်ရုပ်ရှင်ကအားဒီကောင်းတာမကောင်းတာပေါ့မူတည်ပေးတဲ့ suit မဟုတ်ဘူးပေါ့နော်အဲ့ကျွန်တော်တို့ဒီ filmmaker ရဲ့ဘဝအခြေအနေပေါ်မှာမူတည်ပြီးတော့မှသူတို့ဖြတ်သန်းတဲ့ဘဝပေါ်မှာမူတည်ပြီးတော့ဒါပေးလေးပေးတာရှိတဲ့ suit ပါဟုတ်ဆိုတော့ဟိုနိုင်ငံရဲ့ပြင်ပကိုရောက်နေရပေါ့နော်ဆိုတဲ့အခါကျတော့ကို့မှာလည်းဒီလိုခရီးသွားဖို့အတွက် document တခုခုမရှိနေဘူးဆိုတဲ့အခါကျတော့လေဒီစုကိုပေါ့နော်ဟိုဘယ်လိုပုံစံမျိုးနဲ့ဟိုလက်ခံရယူမလဲပေါ့နော်ဆိုတော့ဒီစုရတဲ့အတွက်ကောဟိုဘယ်လိုခံစားရလဲဟုတ်ကျွန်တော်ပဲအရင်ဖြေလိုက်မယ်ဟုတ်နော်ဆိုတော့အော်ဘာလို့အခုစုယူရမယ့်အချိန်တွေကတော့သူတို့ကပထမတော့ဆက်သွယ်လာတယ်ကျွန်တော်တို့နင်တို့ဒါခီးသွားနိုင်လားဒီမှာငါတို့ຢາထားတာရှိတယ်ဗောနော်ဒီ honorable tribute award လေးပေးဖို့ရှိတယ်သူတို့ကတော့လို့ဗောနော်ဒီတက်နိုင်တဲ့ filmmaker တွေကိုဦးစားပေးတာများတယ်ဗောနော်ဒါမဲ့လည်းသူတို့ဒီခါအဲ့လိုဗောနော် email ပို့လာတဲ့အချိန်မှာကျွန်တော်ကတော့ကျွန်တော်တို့တွေအခုခီးသွားနိုင်တဲ့အချိန်တွေမရှိသေးဘူးဗောနော်ဟိုတက်နိုင်မှာမဟုတ်ဘူးလို့ကျွန်တော် email ပဲပြန်လိုက်တာဗောနော်ဆိုတော့ကျွန်တော်ကတော့ဒီတိုင်းပဲအဲ့လိုဗောဟိုအီးမေးလ်ပြန်ပြီးတော့ကျွန်တော်သိနေတာဘယ်လိုပြောဆိုတော့မတက်နိုင်လို့ရှိလို့ရှိရင်ဒီလိုမျိုးစူတက်ပေးလိုက်ပေးတာမရှိဘူးဒါမဲ့အနောက်နှစ်ရက်သုံးရက်လောက်မနေပါဘူးသူတို့စာလာတယ်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်နင်တို့ဒါဒီစုကိုပေးမယ်ဒီလိုဘယ်လိုဒါမဲ့ဒီစုကို absent အနေနဲ့ပေါ့နော်သူတို့ရာယူပေးပြီးတော့ပြီးမှသူတို့ဒီစူစိတ်ကိုပို့လာရပါတယ်ဒါသူတို့ပြန်စီစဉ်ပြီးတော့လုပ်မယ်ပေါ့နော်ဘယ်လိုခံစားရလဲဆိုတော့အမှန်တိုင်းပြောလို့ရှိလို့ရှိရင်တော့ဒါကျေနပ်မိတယ်ဒါမဲ့အားလုံးသိတဲ့အတိုင်းကျွန်တော်တို့အခုချိန်မှာဒါလွတ်လွတ်လပ်လပ်ဒါပြောခြင်းနဲ့စိတ်ကကျွန်တော်တို့စီမှာမရှိနေဘူးကျွန်တော်တို့အဲ့လိုမျိုးเนาะကျွန်တော်ပြောရဲဆိုတာလဲကျွန်တော်တို့မခံစားရတာတော်တော်လေးကြာနေပြီဆိုတော့ဒါမှမဟုတ်အလိုလေးစူရတဲ့အချိန်မှာအဲ့လိုပေါ့เนาะဟိုခြေနဲ့မိတယ်အဲနောက်တစ်ခုကကျတော့ဗာလဲဆိုတော့ကျွန်တော်တို့ဒီမှာသူတို့ရဲ့အဓိကရည်ရွယ်ချက်ကလည်းဗာလဲဆိုတော့ကျွန်တော်တို့တွေမြန်မာဟိုပြည်သူတွေပေါ့เนาะအခုချိန်မှာဘယ်လိုရင်ဆိုင်နေဘယ်လိုအခြေအနေကိုရင်ဆိုင်နေရလဲဆိုတော့ international community ကိုဒါ speak out လုပ်ခွင့်ရမယ်ပေါ့เนาะဆိုတဲ့အတွက်ကြောင့်အဲ့အတွက်ကတော့ဒါကျွန်တော်ဘယ်လိုပြောမလဲခြေနဲ့မိပါတော့သူကသူလည်းအဲ့လိုပဲပေါ့နော်ဒီ Ultimate Park လိုမျိုး Film Festival ကဟိုကိုယ့်ကို appreciate လုပ်တဲ့အတွက်အဲ့အတွက်တော့သူတို့ဘယ်လိုခေါ်မလဲကျေးဇူးတင်နေ appreciate လည်းလုပ်တယ်သူတို့ဒီလိုကိုအတိမတ်ပြုပေးတာဒါပေမဲ့လည်းအဲ့လိုခုနကကိုနိုင်ပြောသလိုပေါ့နော်သူအဲ့လိုတော်လိုင်းအောင်သွားမှာပဲသူအဲ့လိုလေပျော်တယ်ဆိုတာခံစားချက်ကိုပြန်ရမယ်ထင်တယ်အခုကလာကြတော့အဲ့လိုပျော်တာတွေပါလေဆိုတာတိတ်မရှိတော့ဘူးပေါ့နော်ဘာလို့ဆိုစိတ်ကမအေးနေအောင်ပေါ့နော်ကိုယ်တိုင်းပြည်ကအဆင်မပြေနေတဲ့အချိန်ဆိုတော့လေနောက်အဆင်မပြေတဲ့လူတွေများနေတယ်အဲ့ခါကျတော့ပျော်တယ်လို့ဘာလို့ကတော့သူရှိမှအဲ့လိုခံစားချက်တွေတိတ်မရှိတော့ဘူးအဲဒါပေမဲ့တခုကတော့ဂျင်းနဲ့မိရပါလဲဆိုတော့ဟိုသူတို့ကသူတို့ကိုဒီလိုဆုပေးရဆိုတာကလည်းသူတို့ဒီမြန်မာပြည်ကပြည်သူတွေဆက်အနာရှင်လက်အောက်မှာရှိနေတယ်အဲ့လိုပဲ filmmaker တွေကလည်းသူတို့ရဲ့သူတို့ဖိနှိပ်မှုကြောင့်မလွတ်မြောက်နေဘူးမလွတ်လပ်နေဘူးဆိုတာကိုသူတို့သိနေတယ် international အတိုင်းဝိုင်းကပိုသိသွားမယ်အဲ့ဒါ Ultimate ကလူတွေကတော့သိပြီးသားပေါ့နော်နောက်အဲ့ festival international နေလာကြမဲ့လူတွေကပိုသိသွားမယ်အဲ့ဒီအတွက်တော့ဂျင်းနဲ့မိရဘာပြော voice တစ်ခုအနေနဲ့ကိုတွေမြန်မာပြည်ကိုစား voice တစ်ခုအနေနဲ့အဲ့ကိုရောက်มาဖြစ်တဲ့အတွက်အဲ့ဒါလေးကိုတော့ဂျင်းနဲ့တယ်ဟုတ်ကျွန်တော်လည်းဟိုအခုအချိန်မှာပေါ့နော်ဒီဆက်အနာရှင်ကိုဆန့်ကျင်ပြီးတော့ဒီ AI ကိုရောက်နေတယ်အမှုပညာရှင်တွေတော်တော်များများရှိတယ်ပေါ့နော်ဆိုတော့အခုအဲ့ဒီအမှုပညာရှင်တွေဈာတွေကနေပြီးတော့ကိုနာကြီးနဲ့သူတို့ကဒီလိုမျိုးပေါ့ပုံမှုဆောင်စုကိုလက်ခံရရှိရဲဆိုတဲ့အပေါ်မှာလေဒီကိပမှာရက်တီပြီးတော့ဒီလူတော်နိုင်ရေးအတွက်ကိုဆက်ပြီးတော့ရက်တီနေတဲ့ဒီအမှုပညာရှင်တွေပေါ့နော်ဆိုတော့သူတို့ကိုဘယ်လိုတင်စကားမျိုးပြောပြချင်တာရှိလဲဟုတ်ကိုယ်နေပြောဟုတ်ဟုတ်အထွေထွေတော့ပြောစရာမရှိဘူးလို့ထင်တယ်နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တွေအားလုံးကဒီခီးမှာအတူတူရှောက်လန်းနေကြတာ။ကျွန်တော်ကတော့ဘယ်လိုလဲဂရိပေးပေးခြင်းနဲ့ကျွန်တော်တို့တွေခီးဆုံးတဲ့အထိပေါ့နော်။အတူတူရက်တည်ပြီးတော့ပြည်သူနဲ့အတူရက်တည်ပြီးတော့ပေါ့နော်။ကျွန်တော်အဆုံးအထိကျွန်တော်တို့တွေဆက်သွားကြမယ်ပေါ့နော်။အဲ့ဒါလေးပဲကျွန်တော်ပြောချင်ပါတယ်။ထွေထွေကတော့ပြောစရာမရှိဘူးသူတို့ကိုယ်တိုင်လည်းဒါဘယ်လိုပြောမလဲ။အခုချိန်အထိကျွန်တော်တို့ပြည်သူနဲ့အတူရက်တည်နေတဲ့လူတွေပဲဆိုတော့လေဟုတ်။အားလေးဟိုတူတူပေါ့နော်နိုင်ငံပြောက်တူတာကို YouTube မှာဟိုအမတို့လည်းကြည်လိုက်ရတယ်ဒီဟိုကလည်းတခြားလူတွေလည်းကြည်လိုက်ကြရပေါ့နော်ကြည်လိုက်ကြရဆိုတော့အဲ့ဒီနိုင်ငံပြောက်တူကမှာဟိုတူတူရဲ့အဲ idea နေတူတူရဲ့သရုပ်ဆောင်မှုတွေက
အရင်အသက်ပါလေဆိုတော့ဟိုလူတော်တော်များများလေးဒီဟာကိုဂုံပြူကြရတယ်ပေါ့နော်ဟိုဟိုဟာပေါ့အတိမတ်ပြူကြရတယ်ပေါ့နော်ဆိုတော့အဲ့ဒီလိုမျိုးပေါ့နော်ဟိုအဲ့ဒီရုပ်ရှင်ကိုရိုက်ခဲ့ချိန်မှာတူတူကိုယ်တိုင်ရောကိုယ်ကိုယ်တိုင်နိုင်ငံပြောက်နေတဲ့သူတယောက်ရဲ့အဲခံစားခြင်းနဲ့အဲရိုက်တာလားပေါ့ပြီးရခါကျတော့အဲ့ဒီကားလေးရိုက်တော့ဟောအဲ့ဒီကားကိုရိုက်တဲ့အချိန်မှာတူတူရဲ့အဲခံစားချက်ကဘယ်လိုရှိလဲပေါ့နော်နိုင်ငံပြောက်သူကသူ့အတွက်အဲဒီအနာသိမ်းပြီးနောက်ပိုင်းမှာပထမဆုံးစပြီးတော့ကင်မရာရှိပြင်ရတာပေါ့နော်ဆိုတော့ဒီမှာလည်းပြောရင်အဲ့ဒီချူပြောင်းသွားခံပြီးဆိုသူ့အလိုကြောက်နေတာကိုငါသေးဥဆောင်နိုင်ပါတော့မလားပေါ့နော်ဘာလို့အရင် out of touch ဖြစ်နေပြီလို့ကိုအဲ့ရောကတော့သူထင်တာပေါ့နော်ကိုကပေါ့မရတော့ဘူးနဲ့တူတယ်သေးဥဆောင်တတ်တော့ဘူးနဲ့တူတယ်လို့အဲ့လိုအရင်ဆိုရင်ငယ်ဒါပေမဲ့တကယ် on set ပေါ်ရောက်တဲ့ခါကျတော့ဒီဇလန်လေးကခုနကြီးသူရေးကလေးကအဲ့လိုပေါ့နော်ကိုရီဂျုံတွေ့ဖျက်ကျော်ခဲ့ရတဲ့ဟာလေးပေါ်မှာ base လို့အဲ့ချိန်မှာဒီတကယ်ဟို PDF လေးဖြစ်ပြက်နေတာတွေပေါ့နော်လူငယ်တွေဖြစ်ပြက်နေတာတွေကိုအဲ့လိုမျိုးမှီညမ်းပြီးတော့ဒီဇလန်ရေးရတာဖြစ်တဲ့အတွက်တကယ်တည်ဥဆောင်တဲ့ခါကျတော့လည်းတော်တူပြန်လာပြန်ရောက်လာတယ်တည်ဥဆောင်ရကမိမလည်းအဲ့ဒါမရှင်းပြတတ်ဘူးဘယ်လိုခေါင်းလဲအဲ့ဘောနော်တသက်လုံးဓာကြီးလောက်လာတော့လေအဲ့လိုလောက်ပြတ်သွားတယ်။နောက်ပြီးတော့အဓိကအဲ့ကားမှာညီမတို့ခက်ခဲခဲ့တာဆိုတော့အနောက်ကအတန်သွင်းအတန်ပြန်သွင်းရတယ်လေသူကအနောက်ကသူ့ monologue လေးပါတော့အဲ့ဒါအတန်သွင်းတဲ့အချိန်မှာတော့တကယ်တော်တော်လေးထိရယ်ဆိုတော့သူကငိုတဲ့အတန်မလုပ်ချင်ဘူး။ညီမကကြတော့အဲ့အချိန်မှာညီမခုချိန်ညီမစိတ်ထဲမှာဆွဲနေတာလောက်ဆိုရင်အိမ်ကြီးတွေကို lucky share ကနေထုတ်ပြီးမွချင်တော့ဘူးဆိုတာအဲ့ဒါဆိုရင်အဲ့ကာလမှာတကယ်ညီမအဲ့ဒါပြင်မှသူ့ကိုပြောရဲစကားအဲ့ဒါကသူထည့်ရေးတာဆိုတော့အဲ့ဒါကိုပြောတဲ့အချိန်ဆိုရင်အဲ့လိုသူကလေအလိုလိုငိုတာမဟုတ်ဘူးမာရယ်တိလာသူကသူမျက်ရည်ကျတာမျိုးဖြစ်တော့အဲသူကမကြိုက်ပြင်းပြင်းနာပြီးပြန်သွင်းရတယ်ပေါ့နော်ဆိုတော့အဲ့ဒီကားလေးကတော့သူကအဲ့ဒီဟာလေးကနည်းနည်းအလိုအမတ်တရားလို့ပြောရမှာပေါ့နော်ဆိုတော့ဟိုအခုရောအဲ့လိုမျိုးပေါ့ဟို luggage ကိုဖွင့်လိုက်ပြီးတဲ့အချိန်မှာအဝတ်တွေမဝင်ချင်ဘူးဆိုတော့ခံစားချက်မျိုးရှိနေသေးလားအခုတော့အဲဘယ်လိုပြောမလဲအခုကျ luggage နဲ့ထည့်ထားကြတော့မလို့တော့ပေါ့နော်အခုတော့ရောက်ဒီရောက်တာလည်းကြာပြီသုံးနေပြီတော့မယ်ဆိုတော့သူကအဲ့လိုနည်းနည်းလေးတော့ settle ဖြစ်နေပြီဗီဒီယိုလေးပါလေးနဲ့ပြန်နေရပြီပေါ့နော်အခုတော့အဲ့ခံစားချက်တော့မရှိတော့ဘူးဒါပေမဲ့အဲ့လိုလေအခုချိန်ဒီဘာဖြစ်နေလဲဆိုတော့ဟိုခီးထွက်ဖို့ခီးထွက်မှာတော့ဘာလို့အဝေးသွားတာသွားတော့မှာတော့ဆိုတော့မလုပ်ချင်ဘူးဒီနားလေးမှာပဲနေကျင်တယ်ဒီမှာဆိုလို့ရှိရင်ဘာပြောနီးရပေါ့နော်လှမ်းမြင်နေရပေါ့ကိုနိုင်ငံဆိုတော့အဲ့စိတ်တော့အခုချိန်ကြီးရှိသေးတယ်။အဲ့တော့ဒီဟိုအတက်ရှက်တာအနေရပေါ့နော်နောက်ထပ်အဲ့လိုမျိုးပေါ့ဟိုဂန်နဝင်မြောက်တဲ့ကားလို့ပြောရမှာပေါ့နော်အဲ့လိုကားမျိုးတွေအဲဘယ်တော့ထိထပ်ထုတ်ဖို့စီစဉ်ရှိလဲပေါ့ဟုတ်အစီစဉ်ရတော့အများကြီးရှိတယ်ကျွန်တော်တို့ဘာပေါ့နော်ဟိုအားလုံးသိတဲ့အတိုင်းဒါကျွန်တော် VS ကလေကျွန်တော်တို့ဒီရှောင်းလာတဲ့ artist တွေအာကျွန်တော်အနုပညာဆက်လုပ်နိုင်မှုအတွက်ကျွန်တော်ရည်ရွယ်ပြီးတော့ဒါကျွန်တော်တို့ main mission ပါနော်အာသူတို့ဘာလုပ်ချင်ရင်သူတို့ဒါသချင်းလုပ်ချင်တာလားကျွန်တော်တို့ short film ရိုက်ချင်တာလား documentary ရိုက်ချင်တာလားသူတို့ဘာလုပ်ချင်ရင်ကျွန်တော်တို့ဘက်ကတတ်နိုင်ရင်တလောက်ပေါ့နော်ကျွန်တော်အကူအညီပေးဖို့အတွက်လှုပ်ထားတာအာဆိုတော့ကြောင့်ကျွန်တော်တို့ works တွေကတော့အများကြီးထွက်နေမှာပေါ့နော်အဲဥပမာကျွန်တော်ရိုက်တာလေးလည်းရှိနေမယ်တခြားကျွန်တော်လူငယ်တွေအများကြီးရိုက်နေရလဲဒါအများကြီးအခုချိန်မှာတော့အများကြီးဒါဆက်ထွက်နေတယ်ပေါ့နော်အာဆိုတော့ဟောပါနော်ဟိုကျွန်တော်တို့တွေအခုဘယ်လိုပြောမလဲဒေါ်လာရေးအတွက်တော့လိုအပ်တဲ့ကျွန်တော်တို့ဒီ documentary တွေကျွန်တော်တို့ဒီ short film တွေအားလုံးပေါ့နော်ကျွန်တော်ရိုက်နေသလိုမျိုးပဲကျွန်တော်နောက်ပိုင်းမှာလဲဆိုတော့ကျွန်တော် award တွေကျွန်တော်ထွက်လာဖို့အတွက်ကျွန်တော်ရည်ရွယ်တယ်အဲဥပမာဆိုဒေါ်လာခေါင်းစဉ်အောင်မှာမဟုတ်ဘူးကျွန်တော်ဘာလဲဆိုအနုပညာသမားအနုပညာဆက်လုပ်နေနိုင်ရမယ်ဘာဘသူပဲဖြစ်ဖြစ်ပေါ့နော်ဥပမာကဗျာဆရာကဗျာဆက်ရေးနိုင်ရမယ်အဲရုပ်ရှင်ရိုက်တဲ့လူကရုပ်ရှင်ဆက်ရိုက်နိုင်ရမယ်သချင်းဆိုးတဲ့လူကသချင်းဆက်ဆိုးနိုင်ရမယ်ပေါ့နော်အဲကျွန်တော်တို့တွေအဲ့လိုပေါ့နော်ဟိုရှောင်လာရတဲ့လူတွေမှုလို့ကျွန်တော်တို့အဲအနုပညာဆက်မလုပ်နိုင်မဲနဲ့တခြားအဲအဲ့လိုလीကျွန်တော် survive by loan reporter တခြားအလုပ်ထဲကိုကျွန်တော်ရောက်သွားမှကျွန်တော်စိုးရင်လေအဲကြောင့်ကျွန်တော်ကဘယ်လိုကိုတတ်နိုင်လဲကိုနဲ့အဲအလိုလေးနှိစက်တဲ့ဟိုပါဘောနော်ဟို artist တွေကျွန်တော်ကိုချိတ်ဆက်လာလို့ရှိလို့ရှိရင်အမြဲတမ်းကူညီတယ်အဲကျွန်တော်ကလည်းဘယ်လိုလဲဆိုတော့ကိုတွေကိုချိတ်ဆက်လာမှပဲကူညီနိုင်တာဗောနော်ဟိုအဲကိုတွေချိတ်ဆက်နိုင်မလာတဲ့ artist တွေကိုကြတော့လည်းဒါမကူညီနိုင်ဘူးဆိုဟိုပါဘောနော်ကျွန်တော်ဒီ artist shelter a capacity ကတော့ဘယ်လိုပြောမလဲအဲကျွန်တော်တို့ဒီဟိုလိုဗောနော်လုံနိုင်တဲ့အတိုင်းအတာတစ်ခုအတွင်းမှာကျွန်တော်တို့ကူညီနိုင်သလောက်ကတော့ဒါဆက်ကူညီသွားမယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ works တွေကတော့အများကြီးထွက်ဖို့ရှိတယ်အဲကျွန်တော်တို့ဟိုပဲလုံလဲလုံနေတယ်ဒါပေမဲ့ဘယ်လိုဗောနော်ဟိုအားလုံးသိတဲ့အတိုင်းဒီမှာကအခြေအနေကဘယ်ဟာကမှကျွန်တော်တို့ဘယ်လိုလဲတေးချနေတာတော့မရှိဘူးဗောနော်ဆိုတော့ကြောင့်အဲ့ဒါကြောင့်ဘယ်လိုပြောမလဲ project တွေကတော့အဲသူအခြေအနေနဲ့သူဒါပြန်ဟိုသူအခြေအနေနဲ့သူဒါထွက်လာမှာဗောနော်ဟုတ်ပြီးတော့လေဒီခုမျိုးတော်နိုင်ကြီးอ่ะဗောနော်တခြားဖြစ်ခဲ့တယ်ဗမာပြည်ရဲ့အစဉ်အဆက်ဖြစ်ခဲ့တယ်နိုင်ငံရေးဖြစ်စဉ်တွေလည်းနည်းနည်းကြွားပြီးတော့ဟိုလူတော်များများဒီဘက်ကိုထွက်လာကြတာဆိုတော့အဲ့တော့အဲ့ဒီထွက်လာတဲ့တမလူငယ်လူရွယ်လေးပါတာပေါ့
ဆိုတော့အတ္တစေတအနေနဲ့ရောအဲ့ဒီထွက်လာတဲ့လူငယ်တွေကဒီဝါသနာရှိတဲ့လူတွေပေါ့နော်ဒါမှမဟုတ်ဒီလိုအလုပ်ကိုလုပ်ကိုင်ခြင်းတဲ့လူတွေအတွက်ပေါ့ဟိုရွယ်ပြီးတော့စီမံဆောင်ရွက်တဲ့သင်တန်းမျိုးပါမျိုးရှိလာရှင်ဟုတ်ရှိတယ်အခုအမှန်တမ်းပြောလို့ရှိလို့ရှင်တော့ ES ကကျွန်တော်ဘယ်လိုလဲလူငယ်တွေအဆူဝေးတဲ့နေရာလေးဖြစ်လာတာပေါ့နော်သူတို့ရဲ့ idea တွေအဘယ်လိုပြောမလဲဟို inspiration တွေ share တဲ့နေရာသူတို့ရဲ့ idea တွေ share တယ်သူတို့ concept တွေ share တဲ့နေရာအဖြစ်လာတယ်ကျွန်တော်ကဘယ်လိုပြောမလဲ co-working space လေးလုပ်ထားတယ်လုပ်ထားသူ meeting တွေပါလေဒီမှာပဲလာလို့ကြတယ်သူရိုက်ဆရာရှိလဲဒီမှာအဲ့လိုကျွန်တော်များများလဲ location ကိုလည်းရိုက်ကြတယ်သူတို့ကျွန်တော်တို့ဒီမှာရှိတဲ့ lighting နဲ့ equipment တွေလည်းတုံးကြတယ်ပေါ့နော်ဆိုတော့ဟိုဘာပေါ့နော်ဟိုလူငယ်တော်တော်များတယ်အဲ့ဒီမှာမှဘယ်လိုလဲဆိုတော့တော်လန်ရေးကြောင်ရှောင်းလာရပြီးတော့အရင်တုန်းကတော့ဒါအဲကျွန်တော်တို့ဒီ industry တွေကမဟုတ်ဘူးကျွန်တော်တို့ဒီအနုပညာလောကတွေကမဟုတ်ကြဘူးဒါပေမဲ့သူတို့ဝါသနာအရအဲကျွန်တော်တို့ဘာပေါ့နော်ကျွန်တော်တို့ ਨੇ ဟိုချိတ်ဆက်လာကြတယ်အဲဆိုတော့အဲ့လူငယ်တွေအတွက်ကိုကျွန်တော်တို့တော်တော်များများပါတော့ကျွန်တော် basic filmmaking workshop ဒါကတော့ကျွန်တော်အများဆုံးလုပ်ဖြစ်တယ်အဲအဲ့ဒီမှာကျွန်တော်တို့ဘယ်လိုပြောမလဲ pre production မှာဆိုလို့ရှိရင်ဒါ screen writing နဲ့ပတ်သက်တဲ့ကျွန်တော်တို့ workshop ရှိတယ်နောက် production ဆိုရင်ကြည့်ရကူရေးကျွန်တော်တို့ camera box lighting ပေါ့နော်အဲနောက်ပြီးတော့လို့ရှိလို့ရှိရင်ကျွန်တော် pre production post productionဘယ်လိုပြောမလဲအာ post production မှာ post production ကဒါ editing တို့ကျွန်တော်တို့ဒီ special effect တို့ကျွန်တော် sound design တို့ပေါ့နော်ဆိုတော့ဒီ workshop လေးကျွန်တော်လုပ်ဖြစ်တယ်ကျွန်တော်အခုမကြသေးခင်ရပဲဆိုလို့ရှိလို့ရှိရင်ကျွန်တော် directing မှာကျွန်တော်တို့လူငယ်တွေကိုအခုကျွန်တော်ဘယ်လိုမှ workshop လေးလုပ်ပေးဖြစ်တယ်ပေါ့နော်ပြီးတော့ကျွန်တော် SUM လူမျိုးအာကျွန်တော်တို့ဟာပေါ့နော်အပြင်က partner တွေနဲ့လည်းတွဲပြီးတော့ကျွန်တော်တို့ workshop လေးတွေဒါတက်နိုင်တဲ့လောက်ပေါ့ကျွန်တော်တို့ဟုတ်လုပ်ဖြစ်နေပါတယ်ဟုတ်အဲ့လိုပြည်တွင်းမှာလည်းလူပညာရှင်တွေကျင်းခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီကျင်းခဲ့တဲ့လူပညာရှင်တွေကတော့ဟိုတချို့ကတော့မတက်တာတဲ့အခြေအနေမျိုးမှာဟိုစစ်ကောင်စီနဲ့အဲဒီလိုဒေးလုကာရာမျိုးတွေတော့ရှိမှာပေါ့နော်ဆိုတော့တချို့ကြတော့လေဒီလိုဟိုတစ်ဖက်ဘက်တစ်ဖက်ဆိုတဲ့ပုံစံမျိုးနဲ့အဲရက်နေတဲ့အမှုပညာရှင်တွေလည်းရှိနေတာပေါ့နော်ဆိုတော့အဲ့လိုအမှုပညာရှင်တွေပုံမှာပေါ့ဟုတ်ကောကုနာကြီးနဲ့တကုနာကြီးရောတူတူရောအနေနဲ့ပေါ့ဟိုဘလို့တင်းစကားမျိုးကိုပြောပြခြင်းလေပေါ့တကယ်ဘလို့တင်းစကားမျိုးပါခြင်းလေကျွန်တော်တော့ဘာမှမပြောခြင်းဒါသူတို့ရဲ့ဆုံးမြတ်ချက်ပဲအမ်သူတို့ရဲ့ရေးတဲ့တမိုင်းကသူတို့ရေးတဲ့အတိုင်းပဲကြံခဲ့မှာဆိုတော့ကြောင့်ကျွန်တော်ပြောစရာလည်းမလိုဘူးလို့ထင်တယ်ဟုတ်တူတူရောပါပြောခြင်းလေပေါ့သူတို့လည်းအတူတူပဲပေါ့နော်ဘလို့ပြောမလဲလူတိုင်းကကိုယ်ဆုံးမြတ်ချက်နဲ့ကိုယ်ပဲလေနော်ကိုယ်ရွေးချယ်မှုနဲ့ကိုယ်ပဲဆိုတော့ဟိုသူများဘလို့ရွေးချယ်ဆိုတော့သူ့မှာပြောပိုင်ခွင့်မရှိဘူးဒါပေမဲ့သူကတော့သူမနှက်ဖြန်သေးရင်တော့ဒီနေ့အသေးဖြောင်းကျင်တယ်အဲ့လိုပေါ့နော်နှက်ဖြန်သေးမယ်ဆိုတော့သေးဖြောင်းကျင်တယ်အဲသူလူတွေကိုနိုင်ကျင်နေတဲ့လူတွေဘက်ကမရက်ခဲ့ဘူးဆိုတော့စိတ်ကလေးနဲ့အသေးဖြောင်းသေးကျင်တယ်ပေါ့အဲ့တော့လေဟိုနောက်ထပ်ပေါ့နော်ဒီကိုကတော့လူသိများတဲ့လူပညာရှင်တယောက်ဖြစ်တယ်ပြီးရခါကျတော့အောင်မြင်နေပြီပေါ့နော်ဟိုတော်တော်လေးကိုအောင်မြင်မှုကအရှိန်ရနေပြီဆိုတော့အဲ့လိုအခြေအနေမျိုးမှာဒီပြပကိုရုတ်တရက်အကြောင်းကြောင်းကြောင်းထွက်လာရတယ်ပေါ့ဆိုတော့ထွက်လာတဲ့အချိန်မှာဟိုရှိခဲ့တဲ့အခက်အခဲတွေအခုရှိနေတဲ့အခက်အခဲတွေပေါ့နော်ဆိုတော့အဲ့ဒါတွေကိုဟိုဘယ်လိုကြိုးစားပြီးတော့ကြုံဖြတ်နေလဲပေါ့စိတ်ပိုင်းရောရုပ်ပိုင်းရောပေါ့နော်ဟုတ်အခက်ခဲရတော့အမှန်တမ်းပြောရင်ဟိုဒီမေးခွန်းကိုသူ့ကိုလွန်ခဲ့တဲ့နှစ်နှစ်ကျော်သုံးနှစ်လောက်ကအမှမင်းသူ့တမျိုးဖြစ်မယ်ထင်တယ်အခုကျတော့သူ့နေသားကြနေပြီပေါ့နော်နေသားကြနေပြီပြီးတော့သူ့မှာကအဲ့လိုဟိုအားကိုးရတဲ့ society လေးတစ်ခုအနားမှာရှိနေပြီပေါ့နော်အခုဆိုပါပြော artist shelter ဖြစ်လာပြီးရဲ့နောက်ပိုင်းမှာသူ့နာမှာသူ့ရဲ့အဲသူ့ရဲ့အမြဲတငယ်ချင်းတွေလိုပဲတုံးနေပေါ့နော်အမှန်တော့ရွယ်လူပေါ့ရွယ်လူတွေရောသူ့တက်ကြီးရဲ့လူရောငင်းအများကြီးกว่าတဲ့ငယ်တဲ့ကလေးတွေလည်းပါတယ်ဆိုတော့သူတို့ဒီအဖွဲ့လေးရှိတော့ဒီအဖွဲ့ကသူ့တို့အခုချိန်မှာ family ပဲပါဆိုသူတို့အားလုံးမိသားစုနဲ့ခွဲလာတာဆိုတော့အခုဒီမှာအဲဒုတိယမိသားစုရသွားပြီသူတို့အားလုံးကလည်းကိုယ်ဘယ်လိုခေါ်မလဲသူတို့အားလုံးကတယောက်နဲ့တယောက်အမြဲတမ်းဟိုရင်ဖွင့်ပေါ်ရင်ဖွင့်ဘက်တိုင်းမင်ပေါ်တိုင်းမင်ဘက်တွေဖြစ်နေကြတယ်အဲအဲ့ခါကျတော့သူအဲ့လိုစိတ်ညစ်စရာဆိုလဲသူကြာကြီးစိတ်ညစ်တော့ဦးလေတိလားအဲ့လိုတစ်ခုဖြစ်ရင်တငယ်ချင်းနေနဲ့ပြောလိုက်ရင်ပြီးွားမေ့ွားအောင်ပေါ့နော်အဲ့အဲ့လိုမျိုးလေးနဲ့သူ live ကိုသူဒီတိုင်းပဲနေနေလဲဆိုတော့အဆင်ပြေပါတယ်ဟုတ်အဲ့တော့လေဟိုတူတူအားပေးနေပြည်သက်ကပြည်တွင်းမှာလည်းရှိရဲပြည်ပမှာလည်းရှိရဲပေါ့ဟိုတချို့ပြည်တွင်းကပြည်သက်တွေလည်းတူတူကိုဟိုစိတ်ကောင်းစီအောက်ကကြောက်ကြောက်နေပဲခိုးချောင်ခိုးရဲ့အားပေးနေကြရတယ်ပေါ့နော်ဆိုတော့အဲ့ဒီပရိသတ်တွေဒီရင်းပြပအကုန်ပေါ့သူတို့အားပေးတဲ့ပရိသတ်တွေကိုဟိုဘလို့သတင်းစကားမျိုးပါခြင်းလဲပေါ့ဘလို့စကားမျိုးပြပြခြင်းလဲအဲဒီကတော့သူကဟို
သူလည်းပြည်သူပဲเนาะဟိုဒီတရုတ်ဆောင်ခြင်းနဲ့အသက်မွေးလို့ဒါတရုတ်ဆောင်ဖြစ်တာပေါ့เนาะအသက်မွေးတာတရုတ်ဆောင်ဆိုမှာတကယ်သူကလည်းတာမန်ပြည်သူ civilian ပဲပေါ့သူပြောချင်တာလေဟိုနိုင်ငံရေးတိုင်းဝမ်းရလည်းမဟုတ်ဘူးနိုင်ငံရေးအများကြီးနားလေတက်ကြွတာလည်းမဟုတ်ဘူးဒါပေမဲ့တေချာတာတော့ဒီဆန္ဒရှင်လက်အောက်မှာဆိုရင်စိတ်ဆင်းရဲရတယ်ဒုက္ခရောက်ရတယ်အခွင့်ဟိုဒဏ်ထူညီမျှမှုတွေဟိုတော်တော်မရှိဘူးဆိုတာဟိုစစ်ကောင်စီလက်အောက်မှာပဲလူဖြစ်လာတာပေါ့เนาะသူက90မှာမဟုတ်1990မွေးတာဆိုအဲ့တော့ไอ้คิดกูเปลี่ยนมาตั้วจริงมูอาจารย์ตูดอลลาร์เองมาป่าได้เอออสาณีป่าแก่ได้ซ้องทีแล้วตูป่านี่มั้ยป่ะเนาะโหโหปิดูเลยอ่ะปิดูผิดแต่ตัวปิดูเนี่ยอดุเนี่ยอดุရှိมั้ยปิดูนี่สั่นจินเลยแสนาရှင်ตูแลสั่นจินเลยป่ะเออตูอซ้องทีอารมณ์เนี่ยตูตั้วจำมั้ยบอกจินมาครับอัตตก็โหบามาผิดพี่แล้วปุ๊บจินน่ะไม่ใช่อ่ะไม่ใช่ป่ะกูไม่ได้ละกูทวีจูก็ไม่ใช่ป่ะวะเนาะအဲဟောခုနကအတူတူပြောခဲ့တဲ့အတိုင်းပေါ့နော်ကျွန်တော်ဒီမှာကအလိုကွန်မြူနတီတေးသေးလေးစဖြစ်လာပြီကျွန်တော်တို့တွေအာဘယ်လိုမှရှောင်လာရတဲ့လူတွေပဲအဲ့ထက်မှမှကျွန်တော် artist တွေလည်းပါတယ်ကျွန်တော်တို့တခြားအာအလိုပေါ့နော် CDM နေလည်းရှိတယ်နောက်အခုအချိန်မှာတော့ကျွန်တော်တို့ဒီမှာအာအလိုပေါ့နော်စူးစီးမိလာတယ်စူးစီးမိလာတယ်ဒီလူတွေနဲ့ပဲကျွန်တော်တို့အာဆက်ပြီးခီးသွားနေရတာပဲဟိုမှာဘယ် campaign မဲ့လို့ဒီလူတွေပဲအာဟောပေါ့နော်ဟိုဟိုဘယ်လိုပြောမလဲ fundraising လုပ်လဲအာဒီလူတွေပဲပေါ့နော်အာဆိုတော့ဟောပါတော့ဟိုအခုအချိန်မှာကျွန်တော်တို့တွေအဲ့လိုပေါ့နော်စူးစူးစီးစီးလေးနဲ့အဲကျွန်တော်တို့အဲ့လိုပေါ့နော်ဟိုအဆုံးထိသွားဖို့အတွက်အင်အားတွေဒါဖြစ်လာတယ်ပေါ့နော်အော်ဆိုတော့ဟောပါတော့ကျွန်တော်တို့ဒီ AS အနေနဲ့လည်းအဲဟိုကျွန်တော်တို့ဒီနိုင်သလောက်ပေါ့နော်ကျွန်တော်တို့ capacity ရှိသလောက်အဲကျွန်တော်တို့အနုပညာနဲ့ပေါ့နော်ကျွန်တော်တို့ဟိုသူတို့တွေဘာလုပ်ချင်တာလဲအဲဟို music ပဲဖြစ်ဖြစ် documentary ပဲဖြစ်ဖြစ်ကျွန်တော်တို့ short film ပဲဖြစ်ပေါ့နော်ဘာလုပ်ချင်ချင်ကျွန်တော်ဘက်ကအတက်နိုင်ဆုံးကူညီမယ်အဲဒါပေမဲ့အဲ့လိုပေါ့နော်ဟိုကျွန်တော်တို့နဲ့ဟိုအတူတူပေါ့နော် frequency အတူတူတော့သွားမှာကျွန်တော်တို့လည်းဘယ်လိုပြောမလဲအဲဘယ်လိုလေးဟိုဟိုအများကြီးရှိလို့လုပ်နေတာတော့မဟုတ်ဘူးအဲကျွန်တော်တို့တွေနိုင်တဲ့လောက်လေးနဲ့သွားနေကြတာအဲဒါကြောင့်အတူတူအလုပ်လုပ်ပြီးတော့ဒါကျွန်တော်တို့အဆုံးထိသွားကြပါမယ်လို့အဲဒါကြောင့်ဘာပဲအကူအညီလို့လို့ကျွန်တော်တို့ကိုအာ reach out လုပ်လို့ရတယ်ကျွန်တော်တို့ဘက်ကတတ်နိုင်တဲ့လောက်အကူအညီပေးပါမယ်တော့ခုလိုဖြည့်ပြီးရတဲ့အများကြီးကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးပါ